လိုရပကြံပွဲဖြစ်တဲ့ပျော်ရွှင်မှုမျိုးလေးနဲ့ပျော်ကြရင်တော့ကောင်းမယ်ဆိုတဲ့အစီအစဉ်နဲ့အဲဒါလှုပ်တင်လှုပ်ထိုက်လို့လှုပ်ပေးတဲ့ပွဲလေးတစ်ပွဲဖြစ်ပါတယ်ရှင်ပွဲတော်ပေါ့နော်ဘယ်ပွဲတော်ရောက်ရောက်ကလေးတွေကိုစီစဉ်ပေးလေးရှိရပုံမှန်ခရစ်စမတ်ဆိုလဲခရစ်စမတ်အဲနှစ်တစ်ခုဆိုလဲနှစ်တစ်ခုပေါ့နော်ဒါတကြံပွဲဆိုလဲတကြံပွဲသူတို့လည်းအရန်ပျော်တယ်ကလေးအနေနဲ့စိတ်လုံးဝလွတ်လပ်ပေါ်ပါရှိသွားတယ်ဆရာမတွေတော့အရန်ကိုတော့ကျေးဇူးတင်ပါတယ်သူတို့လေးတွေဒီမြန်မာနိုင်ငံမှာရှိတဲ့ကလေးလေးတွေဖြစ်တဲ့အခါကျတော့မြမရိုးရာတကြံပွဲတော်ကိုခုံယူတတ်အောင်လို့ကျမတို့ကကျင်းပပေးရခြင်းဖြစ်ပါတယ်ရှင့်ကြံကြူပွဲလေးအခမ်းအနားစတော့မှာဖြစ်တဲ့အတွက်တသေးတို့ကိုနေရာကိုတည်တည်နေရာယူပေးပါဆရာဆရာမတွေလည်းနေရာတည်တည်ယူပေးပါလို့မေတ္တာရက်ခံပါတယ်ခင်ဗျဟိုအခုနောက်ပိုင်းမှာကဟိုခေတ္တလာရပေါ့နော်ကလေးလေးတွေကပျော်ရွှင်မှုတွေအရင်နှဲပါလာတယ်ပေါ့ကျမတို့မြမရိုးရာကြံပွဲဖြစ်တဲ့ပျော်ရွှင်မှုမျိုးလေးနဲ့ပျော်ကြရင်တော့ကောင်းမယ်ဆိုတဲ့အစီအစဉ်နဲ့အဲဒါလှုပ်တင်လှုပ်ထိုက်လို့လှုပ်ပေးတဲ့ပွဲလေးတစ်ပွဲဖြစ်ပါတယ်ရှင်ကျေးဇူးပွဲလေးကြောင့်တင်ညာအပ်ပါတယ်ခင်ဗျာကြံကလာမှမဟုတ်ဘူးပွဲတော်ပေါ့နော်ဘယ်ပွဲတော်ရောက်ရောက်ကလေးတွေကိုစီစဉ်ပေးလေးရှိရပုံမှန်ခရစ်စမတ်ဆိုလဲခရစ်စမတ်အဲနှစ်တစ်ခုဆိုလဲနှစ်တစ်ခုပေါ့နော်ဒါတကြံပွဲဆိုလဲတကြံပွဲသူတို့လည်းအရန်ပျော်တယ်ကလေးအနေနဲ့စိတ်လုံးဝလွတ်လွတ်လပ်ပေါ်ပါရှိသွားတယ်ဆရာမတွေတော့အရန်ကိုတော့ကျေးဇူးတင်ပါတယ်ဘာဖြစ်လို့ဆိုတော့သူလည်းဒါအခုညတွေကလုံးဝအိမ်မပြောသွားရမယ်ဆိုမနမွေးလာနဲ့ကြောင်းသွားရမယ်ဒီနှစ်ပွဲရှိရပါဆိုတော့အဲ့လိုမျိုးအများတန်းစီစဉ်ပေးဖြစ်ပါတယ်ကြောင်းကတော့အခုမှမဟုတ်အဲ့အတွက်ညီမကတော့အကြိုက်ဆုံးကြောင်းလို့ပဲပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ပျော်ပွဲရှင်ပွဲလေးတွေကြောင့်ဒီရွယ်တွေကစာကြီးပဲတင်လို့မရဘူးအပျော်တွေပေါ့နော်သူတို့ပျော်မဲ့ပုံစံလေးတွေ activities လေးတွေလုပ်ပေးတာအတွက်အရန်ကောင်းပါတယ်ဟုတ်ကဲ့ဖွံ့ဖြိုးမှုတွေအားလုံးထဲကမှဒီမြန်မာကာချာနဲ့ပတ်သက်တဲ့ပေါ့ဟိုရင်ကျင်းမှုပျော်ပွဲရှင်ပွဲဆိုတာကလေးလေးတွေသိဖို့လိုအပ်ပါတယ်ရှင့်ဒီရွယ်လေးတွေဆိုတာကတော့သိတာလည်းရှိတယ်မသိတာလည်းရှိတယ်ပေါ့နော်အခုမှသူတို့နဲ့ဒီပွဲတွေနဲ့ကမိတ်ဆက်ရတဲ့သဘောပါရှင့်အဲ့တော့ဟိုမြမရိုးရတကြံပွဲတော်ဆိုတာကဒါတစ်ကမ္ဘာလုံးမှာဒါမြန်မာကသာလင်ဒါလုတ်တဲ့ပွဲဖြစ်တယ်အဲ့တော့သူတို့လေးတွေဒီမြန်မာနိုင်ငံမှာရှိတဲ့ကလေးလေးတွေဖြစ်တဲ့အခါကျတော့မြမရိုးရတကြံပွဲတော်ကိုခုံယူတတ်အောင်လို့ကျမတို့ကကျင်းပပေးရခြင်းဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါရှင့်ကျမတို့အကြောင်းကဟို IQ EQ Developing Center ဖြစ်ပါတယ်။အဲ့တော့ဒီကလေးလေးတွေရဲ့ left brain right brain ကို train တဲ့နေရာမှာစနစ်တကျပြုစုပျိုးထောင်ရပါတယ်ရှင့်။ဟိုနည်းပြဟာတွေအများကြီးသုံးရပါတယ်။ဟိုမှတ်သက်တွေ formula တွေလည်းအများကြီးသုံးရပါတယ်။ဒါပေမဲ့အသက်5နှစ်အောက်ကလေးလေးတွေ
အသက်6နှစ်အောက်ကလေးလေးတွေပေါ့နော်ဒါညံရေဖွံ့ဖြိုးမှုအရွယ်ပေါ့ညံရေဖွံ့ဖြိုးမှုအားအကောင်းဆုံးအရွယ်တွေမှာတော့ကျမတို့ကဘယ်လိုနည်းနဲ့သင်ကြားရလဲဆိုတော့နံပါတ်1တော့ကစားချင်းနဲ့သင်ကြားရတယ်နံပါတ်2ကတော့ကရင်ဆိုရင်နဲ့သင်ကြားရတယ် activity လေးတွေနဲ့သင်ကြားရတယ်ပေါ့အဲ့လိုသင်ကြားရင်းနဲ့ပဲကျမတို့ကျောင်းလေးကဟိုတနိုင်ငံလုံးသိတဲ့အတိုင်းတာဖြစ်လာတယ်ပေါ့နော်အဲ့ဒီအတွက်ကျမအင်မတန်မှကိုယ့်ကိုယ်ကိုလည်းဂုဏ်ယူမိတယ်လို့ကျမရဲ့ဆရာလေးတွေဆရာမလေးတွေစားလဲဂုဏ်ယူမိပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါရှင်ညီမတို့ဒီချောင်းကတော့ညီမစထားရတယ်ဒီချောင်းအခုတက်တည်းဒီချောင်းဆိုတော့ပုံမှန်ကတော့တခြားချောင်းတွေလည်းညီမမြင်ဘူးတယ်ပေါ့နော်သသောက်ဒီမှာထားတဲ့အချိန်မှာတိတာလာတော့ချက်ချင်းတော့တိတာလာမျိုးတော့မဟုတ်ဘူးအဖြစ်ဖြစ်နဲ့တိတာလာတယ်သူ့ရဲ့နေပုံထိုင်ပုံပြီးရင်သူ့ရဲ့အပြောဆိုပေါ့နော်တိတာတာကြီးတိုးတက်လာတယ်ကလေးကပုံမှန်သူ့ရဲ့ညဉ့်ညံသွေးရဒီ level ဆိုတာထက်ကို level ပို့ပြီးတော့တက်လာတယ်လိမ္မာရေးကြရှိလာတယ်စာရည်ဆိုရင်အခုဒီရွယ်လေးတဲ့တောင်မှစာရည်ဆိုရင်အကုန်ရေးတက်နေပြီကာကြီးကနေအာတီရေးတက်တယ်ပြောတက်တယ်ဆိုတက်တယ်အဲလိမ္မာရေးကြလေးရှိအောင်ပေါ့အဓိကနေပုံထိုင်ပုံလေးလုံးဝသိတာဝါတာမျိုးရှိတယ်ကျောင်းနေကတော့အများကြီးပေါ့နော်တေချာလဲစုံစမ်းပြီးတော့မှခလေးအတွက်လဲအဆင်ပြေမဲ့ကျောင်းကိုလဲပို့လို့ရမဲ့ကျောင်းမျိုးရွေးပြီးတော့ထားပြစ်တာပါဟုတ်အဓိကသူတို့ကျောင်းကိုလေခလေးတွေကိုပြောင်းလုပ်တယ်နံပါတ်1ချက်နံပါတ်2ကအရန်တန့်ရှင်းတယ်အမအဲ့အရန်တန့်ရှင်းတာကိုကြိုက်တယ်အားကြောင့်ဒီเจ้าကိုထားပြတာမြန်မာပြည်မှာတိုက်စနဘောနိုင်ငံကြော်ရာ EFG ဟဲ့နိုင်ငံကြော်ရာ EFG ဟဲ့မြန်မာပြည်မှာတိုက်စနဘောချက်ကချက်လို့စာကကြော် EFG ရဲ့နာမရေလေး EFG ရဲ့เจ้าသားပဲချက်ကစာလို့စာကကြော်ဆီယမာလေးလို့လှလို့ကြာonline ပေါ်မှာဒိတ်ဒိတ်ကျဲတယ်ဆရာလေးတွေခေါ်လို့ဗျာကောင်မလေးတွေဝိုင်းနေတာပဲကောင်မလေးတွေဝိုင်းနေတာပဲဆရာလေးတွေခေါ်လို့ဗျာမယုံရင်တော့လာကြည့်ဗျာဆက်ကူပန်းတော့ခေါ်ချပြေးရအဆက်ကူပန်းတော့ခေါ်ချပြေးရမယုံရင်တော့လာကြည့်လား EFG ရဲ့အချောဆုံးဟာဘယ်ချီရတဲ့တီချင်နေမေဟေးစေတာခင်ဗျာလားဟေးနာနာတို့ဝါကျမကအတိအကျဖြစ်စင်တာပေါ့အတိအသက်ရှင်နေအောင်ကလေးလေးတွေကိုဟိုတင်ကြားရေးဆိုတာထက်အုံနောက်ဖွင့်ပြောမှုကိုပို့ပြီးသွားချင်ပါတယ်ရှင်။ဘာဖြစ်ဆိုကလေးတယောက်ကအုံနောက်ဖွင့်ပြောမှုကအသက်ရှင်နေတိပဲရတာလေနော်။အဲ့ခါကျတော့သူတို့လေးလေဒီအုံနောက်ကိုအပြေအဝဖွင့်ပြောသွားမယ်ဆိုရင်နောက်ပိုင်းမှာဘလူဟာလေးပဲတင်ကြားတင်ကြားသူတို့အလွယ်တကူပဲတက်မြောက်သွားမှာပါရှင့်အဲ့တော့ကျမတို့ကနံပါတ်1တင်ကြားရေးမဟုတ်ပါဘူးနံပါတ်1ကအုံနောက်ဖွင့်ပြရေးပါအရာခန္ဓာကိုဖွင့်ပြရေးပါရှင့်ပြီးတော့မှကျမတို့ကတင်ကြားရေးကိုသွားတာပါရှင့်အဲ့လိုပဲဒီဇိုင်းမက်မက်တင်ကြားရေးကိုလည်း International Curriculum နဲ့အညီကျမတို့စနစ်တကျလက်ကျင့်တင်ကြားပေးနေပါတယ်ရှင့် Okay မမတို့ရေပတ်ကြောင်းနေနော်ပါလေသားလေးအတွက်ပေါ့နော်အဓိကတော့မိဘဆိုတာသားအတွက်ပဲလေ။သဲတို့ရေ။မလေးကရာအလုံးရေပေါ့ခုမယ်လေ။အဲ့ဒီတည်းကြောင့်အမကတော့အရန်ပြောတယ်။သားလေးရဲ့ဘယ်ပွဲမဆိုအမတတ်တယ်ပေါ့နော်။ဟဲ့ဟုတ်။အရန်လည်းကြည့်ပါလား။ဒီကျောင်းကတော့ညီမရွေးချယ်တယ်မှာတော့ညီမအချိန်ဆုံးကျောင်းလို့ပဲပြောချင်တယ်တတတော့ကောင်မအခုနှစ်နှစ်ခွဲရရနေပြီးတော့အခု၅နှစ်ပြည့်တဲ့အချိန်အထိကိုမှလုံးဝသူ့ရဲ့ဉာဏ်ရည်သူ့ရဲ့ကာယအကုန်အဖက်ဖက်ကနေပြီးတော့ပြည့်စုံတဲ့ကျောင်းလို့ပဲပြောချင်ပါရှင့်ဟုတ်ကဲ့ဟုတ်ကျေးဇူးပါကျွန်မတို့အပေါ်မှာဖေဖေမေမေတွေရဲ့ယုံကြည်မှုပေါ့အဲ့ဒီယုံကြည်မှုကကျွန်မတို့အတွက်ခွန်အားပါရှင့်ဒါကြောင့်လဲကျွန်မဟိုတချောင်းမိတချောင်းဟိုဖွင့်ဖို့အတွက်ခွန်အားတွေဖြစ်ရတာပါရှင့်ဟုတ်ကဲ့ပါရှင့်ဖေဖေမေမေအားလုံးကိုကျွန်မကိုယုံကြည်ပေးတဲ့အတွက်ကျွန်မကိုချစ်ခင်ပေးတဲ့အတွက်ကျွန်မကိုလေးစားပေးတဲ့အတွက်ပြန်ကိုကျေးဇူးတင်ပါတယ်ကျမကလည်းဖေဖေမေမေအားလုံးကိုတကယ်ကိုရင်ထဲကနှစ်နှစ်ကာကလေးလေးဆဆနဲ့ချစ်ခင်ပါတယ်ရှင်